फिर एक और जगह आ जाओ ना यहाँ आप ही रहे जाओ इतना छह सी है तो छह का तुम जैसी है प्रथमा तो छह का वो लूरी है बिहेवियर या वीडियो को कंसम्पशन या नहीं आ रहा है ओ पाजाम ले सो जाओ ये ठीक है ये ठीक ठीक तो ता रहा है ये कैसा लोशन तो ये फेसबुक मार सो लोशन है फेसबुक फैक्ट है अन्याई जी तला नॉर और रिडू वगैरह का नहीं था ला सो ठीक है ये ठीक तो ता रहा ကျွန်တော်အဲတကုန်းဆွေးနွေးနေတာပါအဲ့ဒီအဲ့ကျွန်တော်ကျွန်တော်တော့ကျနော် EV marketing ဟုတ်ကျနော် Facebook ကလည်း video ကိုအရန်အရန်တားပြီးရေနော် organic media ရဲ့ video အရန်တားပြီးလာအများကြီးဟုတ်ကျွန်တော်စဉ်းစားတာကဥပမာဆိုအခုကဟွာဝေးကိုပါလို့ format တော်လို့ပါဆိုဟုတ်10 minute ခွဲတာရှိတယ်ဟုတ် video လေးလောက်10 minute ခွဲပဲဒါပေမဲ့သူရဲ့ကြော်ညာအရန်ထီအောင်အရန်ကောင်းတော့အဲ့မီအရန်သဘောကြတယ်ကျိုးလိုကယ်အမီနဲ့ဟိုဒီပိုင်းမှာဟုတ်လိုကယ် business ကြီးနေတာဘလောက်ရှိလောက်ကိုလိုရလာပြီတော့ညင်းလို့မရဘူးဒါလောက်ကိုလိုရတော့မရဖြစ်တယ်ဘလို့တမနစ်ခွဲတာပြီးလူတိုင်းကြီးဟုတ် internet ကလည်းအရင်ကတော့လိုကိုတော့ဘာလို့ဒီလိုလိုင်းဟုတ်အဲ့လိုမျိုးကိုက video content ကိုခံနေဖို့ပိုင်းမှာဒါပေမဲ့အဲ့ရတော့လိုတာဟုတ်ဟုတ်တယ်အဲ့ရတော့လိုတာကျွန်တော်အဲ့ပိုင်းမှာရော blue set လုပ်လို့ရတော့ဟုတ်ကဲ့ဗီဒီယိုဘိုင်းနဲ့ပတ်သက်ရင်ခုနဟိုမမဆက်စင်ရောကျွန်တော်ပြောခဲ့တဲ့ idea တခုပါလေဟိုဒီ hotel အနေနဲ့အာပြောမယ်ရန်ကုန်မှာရှိနေတဲ့ပွဲတွေကိုဟိုကျွန်တော်တို့ content အနေနဲ့တင်ပေးဖို့ဆိုတာအဲ့တော့ကောင်းတာကအကယ်၍နောက်ဆုံးဗီဒီယိုလို့ပြောလိုက်လို့ဆိုလို့ရှိရင်တော်တော်များများမြင်ွားကြတာဒီလိုမျိုး camera ကြီးရေနဲ့ဟိုမြင်ွားကြတာများတယ် right ဒါပေမဲ့ဟိုကျွန်တော်ရင်တော့ကိုစင်မတို့ကျွန်တော်ကိုဘလို့ပေးတော့ကျွန်တော်ဘာလို့လဲဆိုတော့ကျွန်တော်ဖုန်းနဲ့ပဲကျွန်တော်တို့ကြိုက်ပြီးတော့ပဲကြက်တင်တာများတယ်ဆိုတော့ဟိုဗီဒီယို content ကကျွန်တော်လည်းအများကြီးအားပေးတယ်အကြောင်းရင်းနှစ်ချက်ရှိရယ်တစ်ချက်က၃ချက်ရှိရယ်ပထမတစ်ချက်ကဟိုလူတွေရဲ့ behavior အရဗီဒီယို consumption အရင်များလာတယ်ဟိုဘာကြောင့်လဲဆိုတော့အကြောင်းရင်းက data တွေကဒီတက်တာလာအရင်ထက်စားလို့ရှိရင်သူပြည့် Facebook မှာဆိုလို့ရှိရင်အခု Facebookတိုက်တယ်အများကြီးဒီတလနော်ရောရီဒူဘက်ကနေထုတ်လာဆိုတော့ဒေတာတွေကစည်းတက်တာလာတယ်နောက်တစ်ချက်ကဟိုဒီ platform စေကိုယ်တိုင်ကလည်းခုနကကိုကျွန်တော်ပြောပြောလိုမျိုးအားပေးလာတယ်အဲ့တော့အခု Facebook မှာဆိုလို့ရှိရင်လည်းကျွန်တော် Facebook Watch ထောက်ထွက်လာတယ်ပြီးလို့ရှိရင်ကျွန်တော်တို့ YouTube မှာဆိုလို့ရှိရင်လည်းမြန်မာနိုင်ငံက second fastest growth country ဖြစ်သွားတယ်အဲ့တော့ဟို platform စေကိုယ်တိုင်ကလည်းအားပေးလာတယ်နောက်ဆုံးတစ်ချက်ကတော့ဒီ behavior လည်းရှိရယ် platform တွေအပ platform တွေကဘာလို့နိုင်လဲဆိုတော့ကျွန်တော်ခုနပြောတဲ့ remarketing video တွေကကျွန်တော် remarketing ထားလို့ရတယ်ဟုတ် remarketing ဆိုတာခုနပြောတဲ့ဒီ pixel ပုံစံမျိုးပဲအဲ့တော့ Facebook မှာဒါတော့ကျွန်တော်နည်းနည်း technical ကျွန်တော်အကြောင်းပြောပြရမယ်ဟို Facebook မှာဒီ custom audience ဆိုတာဆောက်လို့ရတယ်ကျွန်တော် boost ဆိုလို့ရှိရင်ဒီ laptop နဲ့ boost ဆိုလို့ရှိရင် custom audience ဆောက်လို့ရတယ်ဘာလို့လုပ်ရလဲဆိုတော့ဘယ်ဗီဒီယိုရဲ့ဘလောက်ညာကန်တော့ချိန်သွားလဲဆိုတဲ့ဟာပေါ်မှာမူတည်ပြီးတော့သူတို့နောက်ထပ် content ဘာပြမလဲဟုတ်ကဲ့ဥပမာကျွန်တော်ခုနပြောလို့ပဲဟို WhatsApp ကိုလာတဲ့သူတွေကို Facebook ကဘာပြမလဲဆိုတဲ့ဟာနဲ့အတူတူပဲဥပမာဟိုကျွန်တော်တို့ထားပါတော့ဒီချွေတကုံဖျားပွဲတော့ကျွန်တော်တို့ဟိုပွဲရှိရဲဆိုတဲ့ဗီဒီယိုလေးကျွန်တော်ပြပေးတဲ့အချိန်မှာအဲ့ဗီဒီယိုရဲ့50ညာကန်တော့ချိန်သွားတဲ့သူကိုကျွန်တော်တို့ဒီ hotel ရဲ့ကြော်ညာလေးထိုးပြီးတော့မှโอเคဒီ hotel မှာနေမယ်ဆိုလို့ရှိရင်ချက်ချက်လုံးဖျောက်ခါမဲလိုက်လိုက်ဖို့ပြင်မယ်ဟို package တိုးသဘောမျိုး package တော့တော့လိုက်တဲ့ဟာပေါ့လေအဲ့ဒါကတော့ဟိုတိုးအကျယ်စင်တယ်ကျွန်တော်ချက်လို့လည်းအဆင်ပြေတယ် right ဆိုတော့ video ကအဲ့ဒီ3ချက်နဲ့ညီရယ်အဲ့တော့ remarketing လို့တို့လို့ရတဲ့အချိန်မှာအများကြီးပိုကောင်းပါတယ် video တွေကဆိုတော့video content တွေနဲ့လုပ်မယ်ဆိုလို့ရှိရင်ခုနကဒီရန်ကုန်မှာရှိတဲ့ event တွေကိုအကယ်၍များပေါ့လေအကယ်၍များမဆင်တို့ဘက်ကโพสต์ได้เอาทาပြီးတော့ตွားย้ายနိုင်มั้ยဆိုလို့ရှိရင်အများကြီးပေါ့ကောင်းတယ်ဟုတ်ပါဘူးဒါဟိုပွဲရှိရဲ့ဆိုတော့ content ကိုတင်တာထက်ဆာလို့ရှိရင်ဥမာဒီ hotel ကနေပြီးတော့ကျွန်တော်တို့ hotel ကို business အခုနေတယ်မမြင်တော့ဘဲနဲ့ media တခုနေတယ်ပို့ကြည့်လိုက်ပို့ပေးကြည့်လိုက်အဲ့တော့ customer တယောက်နေနေတာဒီပွဲရှိရဲ့ဆိုပြီးပြောလာထက်ဆာလို့ရှိရင်ဒီပွဲရှိရဲ့ဆိုတာကျွန်တော်မြင်လိုက်တယ်ဒါပေမဲ့ပွဲနေမှာလဲဒီကနေပြီးတော့ live ဖြစ်ဒါမှမဟုတ်လို့ရှိရင်ဥပမာကျွန်တော်ရွှေတကုံဖျားမှာသွားပြီးတော့ live ဖဲပြရဖြစ်ဒါမှမဟုတ်ဟို video crew အဲ့လိုမျိုး camera နဲ့မလို့ဘူးဟိုကျွန်တော်တို့ phone နဲ့ပဲရိုက်လို့ရတယ် right ပြီးရင်ကျွန်တော် video editing ကလည်းကျွန်တော် phone နဲ့လည်းကျွန်တော်ပြင်ပြီးပြင်လို့ကြနိုင်ပြီအခုဟာကျွန်တော်တို့ application တွေလည်းအများကြီးရှိနေပြီဆိုတော့ဟိုအဲ့လိုမျိုးဆိုလို့ရှိရင်လူတွေကဟို attention ပို့ပြီးပေးတယ်
ခုနပြောတော့လူရဲ့ပို့ပြီးတော့စိတ်ဝင်စားတယ်အဲ့တော့ဒီလူမျိုးဟိုခုနကမက်ဆေ့ချ်ပြောပြတော့ပြောနေတိုင်းပါတီရမယ်ဆိုရင်ဟာအဲ့လိုမျိုးကျွန်တော်တို့ကပွဲရှိတိုင်းပွဲရောက်နေရရှိတယ်တခုမဟုတ်တခုတော့ပွဲရောက်နေရရှိနေရဘယ်နေရာမှာဆိုဟုတ် right အဲ့တော့တင်နိုင်များလာလို့ရှိရင်ဟိုလူတွေကဒီပွဲနဲ့ပတ်သက်ပြီးတော့ကိုယ်ကိုသိသွားနိုင်တယ်ဟုတ်ဟုတ်အဲ့တော့နောက်ပိုင်းကျွန်တော် business ကိုပါကျွန်တော်ဆက်ပြီးတော့ extend လုပ်လို့ရတယ်ဥမာပွဲဟိုလက်မှတ်ရောင်းပေးရတယ်ဘာလို့ပြရလဲကျွန်တော်ပြရတယ်အဲ့တော့ value added service ကိုအဲ့ဒီအထိကိုကျွန်တော်ဆက်ထုတ်သွားလို့ရတယ်အဲ့တော့ဟို video ကတော့ကျွန်တော်အဲ့ဒီအပိုင်းကိုအဓိကမြင်နေတာပေါ့လေ